မင်္ဂလာပါဒူဒီဝန္ဒနာရှင်မိတ်ဆွေများအားလုံးအတွက်ကျွန်တော်တို့19ရက်2023ပေါ့နော်လာမယ့်တစ်ပတ်အတွင်းကျွန်တော်တို့ပြီးခဲ့တဲ့တစ်ပတ်ကထွက်စင်ပေါ့နော်66အပူပြီးလို့ရှိရင်ကျွန်တော်တို့648နှစ်တက်ခွန်ပေါ့နော်ဒီကနန်းလေးကြီးဆင်းလာခဲ့ခြင်းကြောင့်ကျွန်တော်တို့ခုလာမယ့်တစ်ပတ်အတွက်အထီးမိနေပေါ့နော်ဇာတ်ရုပ်မွေးကစားရမယ်ဖော်မြူလာလေးတွေကိုအရင်ဆုံးကျွန်တော်စူးစိပြီးတော့တင်ပေးလိုက်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်မိတ်ဆွေတို့အနေနဲ့ဒီဗီဒီယိုလေးကကျွန်တော်ဒီထွက်စင်နေပေါ့နော်တိုက်ဆိုင်နေတိုက်ဆိုင်နေမှာဒီဗီဒီယိုလေးကိုပြန်ပြီးတော့ကြည့်ချင်းအဖြစ်နေပဲမိတ်ဆွေတို့အတွက်အကျိုးရှိနေမှာဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်အရင်တင်ထားပေးတဲ့ဖော်မြူလာလေးတွေကလည်းပဲဒီကိုပြီးသွားတဲ့တစ်ပတ်နဲ့ထွက်ကနန်းကြီးတိုက်ဆိုင်နေဆိုရင်တော့အဲ့ဒီဗီဒီယိုလေးမှာလည်းပဲဝင်းကြည့်လိုက်တာနဲ့ကျွန်တော်တို့မိတ်ဆွေတို့လာမယ့်တစ်ပတ်အတွက်ပေါ့နော်ကစားသင့်မကစားသင့်နဲ့ဒီတိုင်းအလွတ်တန်းကစားထားတဲ့ဆိုင်ဖော်မြူလာလေးတွေကိုမှီးညာကစားခြင်းကပို့ပြီးတော့ပေါင်းနိုင်ခြင်းနဲ့ပေါ့နော်လာလာပို့ရှိတဲ့ site ကလေးတွေဖော်မြူလာလေးတွေဖြစ်ပါတယ်ခင်ဗျာနော်အဲ့တော့ကျွန်တော်နံပါတ်1 channel နဲ့ကျွန်တော်66အပူပေါ့နော်66အပူစင်းခဲ့တော့ကြောင်းလာမယ့်တစ်ပတ်မှာဘာမွေးရမလဲဆိုရင်ကျွန်တော်3013အခွေပေါ့နော်3013အခွေကစားပါဆိုတဲ့ formula လေးရှိထားပါတယ်ခင်ဗျအဲ့တော့ကျွန်တော်ဒီ66အပူထွက်ပြီးရေပေါ့နော်အထွက်များတယ်ဒီအခွေတွေကမှကနန်းနှစ်ကွက်ကဘာလဲဆိုရင်တော့ကျွန်တော်တို့ဒီ13ရေ31ကဲဆိုတော့အထွက်များတယ်ကနန်းလေးတွေဖြစ်ပါတယ်ခင်ဗျနောက်ပြီးကြလို့ရှိရင်ကျွန်တော်တို့ပေါ့နော်အပူထွက်ပြီးတိုင်းမှာဘာရှိလဲဆိုရင်3489အခွေမွေးကစားပါဆိုတဲ့formula ကတော့ဗျာကျွန်တော်ဒီဗီဒီယိုတိုင်းလိုလိုမှာပါတဲ့အတွက်ကြောင့်မို့လို့ဒီဗီဒီယိုမှာတော့ထည့်မပြောတော့ဘူးပေါ့နော်3489အခွေရတော့ကြာကောင်းကြာနိုင်တယ်ဒါပေမဲ့လာတော့မလာဘဲမနေဘူးတောက်လျှောက်လာထွက်ပေးနေတယ်ပေါ့နော်ပြီးရင်ကျွန်တော်နံပါတ်1ချက်နံပါတ်1ကကြာတော့64R ထွက်ပြေးလိမ့်ရင်ဘာလဲဆိုရင်ဟူးမကျော်ဘတ်တီဘာလဲဆိုတော့ကျွန်တော်3ဘတ်တီပါအဲဒါကတော့ကျွန်တော်တို့ formula အနေနဲ့ရရှိထားတယ် 64R ထွက်ပြေးတိုင်းမှာထွက်လိရှိတယ်ပေါ့နော်ဟူးမကျော်ဘတ်တီ3ဖြစ်ပါတယ်ခင်ဗျနောက်ပြီးလို့ရှိရင်ကျွန်တော်နောက်ထပ် 82R ထွက်ပြေးလိမ့်ရင်ဟူးမကျော်ဘတ်တီ6ကဲ8ကဲဆိုပြီးတော့ဒါကတော့ဗာလဲဆိုရင် light ထွက်တဲ့ဆိုတော့ formula ပေါ့နော်ဒီပတ်တိကြိုက်တဲ့မိတ်ဆွေတွေဆိုရင်တော့ပတ်တိနှစ်မျိုးရှိပါမယ်ကြိုက်ရအောင်ရွေးပြီးတော့ကစားပါလို့ပြောချင်ပါလားခင်ဗျာနော်ပြီးရင်ကျွန်တော်နံပါတ်4ကကြတော့တစ်ခွန်ကြာပြီးလင်းဆိုတော့ဒါတော့ကောင်းမွေးချင်တဲ့မိတ်ဆွေတွေအတွက်တစ်ခွန်ကြာပြီးလင်းဗာမွေးရမယ်ဆိုရင်14R မွေးကစားပါဆိုတော့ formula လေးရှိထားပါလေဗျာနော်ပြီးရင်ကျွန်တော်နံပါတ်5မှာဆိုရင်လည်းပဲ6နောက်ပိတ်ပေါ့နော်အဲ6နောက်ပိတ်ပြီးလို့ရှိရင်ဗာလဲဆိုရင်4616အဲ့လိုမျိုးပေါ့နော်ပြီးခဲ့တဲ့တစ်ပတ်ကထွက်ခဲ့တဲ့အချင်းချောင်းမို့လို့ကျွန်တော်တို့သူ့ရဲ့နောက်လာမယ့်တစ်ပတ်အတွင်းမှာဗာကစားရမလဲဆိုရင်ပတ်တီးက4နဲ့6နဲ့တလုံး4 6နှလုံးတလုံးပါပေါ့နော်ရှင်းစင်နောက်စင်လိုက်ပြီးတော့ထွက်တတ်တဲ့ formula လေးရှိတာပါခင်ဗျာအဲ့တော့ပတ်တီးကိုတစ်ပတ်မှာတော့ပတ်တီးလေးတွေတော့များတယ်ပေါ့နော်ဒါပေမဲ့မိမိကြိုက်နေတတ်တဲ့ပတ်တီးတစ်မျိုးရဲ့မိမိအားသာတယ်ပေါ့နော်ပတ်တီးတလုံးနဲ့ပေါ့နော်တိုက်ဆိုင်နဲ့တလုံးကိုသာပဲရွေးချယ်ကစားခြင်းအပြင်ပေါ့နော်အမျက်ယူကြပါခင်ဗျာနော်ပြီးလို့ရှိရင်ကျွန်တော်နောက်ထပ်ပြီးခဲ့တော့တစ်ပတ်မှာကနန်းဆုံထွက်ခဲ့ခြင်းကြောင့်ဆိုတော့ကျွန်တော်တို့ခုပြီးသွားတဲ့တစ်ပတ်မှာပေါ့နော်3ည13 15 6 9 10 9 3ညပေါ့နော်ဒီ10ကနန်း10လုံးတို့ဆုံထွက်ပေးခဲ့ခြင်းကြောင့်ကျွန်တော်တို့ခုလာမယ့်တစ်ပတ်အတွက်ဘာကစားရမလဲဆိုရင်မြန်မာဘာဝါပေါ့ဗျာမြန်မာဘာဝါ3ည5 16 29နဲ့3849ဆိုတော့ဒီ5ကွက်ကလေးကစားရပါမယ်ခင်ဗျာနော်အဲ့တော့ဒီ5ကွက်ထဲမှာဒီ1ကွက်ကတော့ကျွန်တော်တို့ဒီပေါ့နော်တောက်လျှောက်ထွက်လာတဲ့ခါမှာတော့အထွတ်များဆုံးကနန်းလေးကိုယူစားလို့ရမှာလို့ဗျာတကယ်တော့ကျွန်တော်တို့ပေါ့နော်ဒီ5ကွက်ကလုံးကိုကစားပြီးမယ်ဆိုရင်တော့ဒီ2ကွက်ကိုပို့တင်ပြီးတော့မွေးကစားပေါ့ဗျာပြီးရင်ကျွန်တော်နောက်ထပ်ဟူးနေမနဲ့ပေါ့နော်အပူထွက်လိမ့်ရင်ဆိုတော့ကျွန်တော်တို့ပုတ်တဲဦးနေမနဲ့မှာအပူပါလဲဆိုရင်3ဆိုပြီးတော့ပြီးခဲ့တဲ့ဘက်ကထွက်ပေးခဲ့ပါတာခင်ဗျာနော်အဲ့တော့ကျွန်တော်တို့အပူထွက်ခဲ့ခြင်းကြောင့်ကျွန်တော်နှစ်ပတ်ဒီအနေနဲ့ကစားရမယ်ပြီးလို့ရှိရင်နှစ်ပတ်တိအနေနဲ့ကစားရမှာဦးမှာကျွန်တော်တို့ကဘာလဲဆိုရင်ဒါနှစ်ပတ်တိအနေနဲ့ main တင်ကစားတင်တဲ့3 2 3 6 4 5 6 9ပေါ့နော်ဒါကတော့ဒါလဲဆိုရင်နှစ်ပတ်တိအနေနဲ့အမြဲတမ်းပေါ့နော်ဘာလဲဆိုရင်တစ်ခွက်ကတော့အနည်းဆုံးထွက်ပေးနေတယ်ပေါ့နော်နှစ်ပတ်တိကိုကစားလို့မနိုင်ဘူးဆိုရင်တော့မှာပဲဒီ6ခွက်ကလေးကိုကစားခြင်းအပြင်ဒီ6ခွက်ထဲကတစ်ခွက်ကတော့အမြဲတမ်းဘာလဲဆိုရင်ထွက်ပေးလိရှိတယ်ပေါ့နော်ပြန်ကျွန်တော်နောက်ထပ်နံပါတ်8ကကြတော့ကျွန်တော်တောက်ကြနေ3ညာပရိတ်စင်ခဲ့ခြင်းကြောင့်3ညာတောက်ကြနေမှာကျွန်တော်တို့ဘာကနေထွက်ခဲ့လဲဆိုရင်ပြီးခဲ့တဲ့ဘက်က8နှစ်ဆိုပြီးထွက်ခဲ့တယ်ဗျာအဲကြောင့်မလို့သူ့ရဲ့နောက်တစ်ပတ်အတွင်းမှာ6ပတ်တီပေါ့တကယ်လို့ဒီမှာလည်းပဲ6ပတ်တီမနိုင်ဘူးဆိုရင်ပေါ့နော်6ပတ်တီကစားဖို့မနိုင်ဘူးဆိုရင်3ညာ9 5 9 6 9 9 9 8 9ဆိုတာလေးကိုသာပဲကစားလို့ရပါတယ်အဲ့တော့ဒီဘာလဲဆိုရင်ဒီ5ခွက်ထက်ကလည်းပဲတခွက်ကသူကတော့အမြဲတမ်းထွက်လိရှိတယ်ပေါ့နော်ဖော်မြူလာလေးတွေရနောက်ပြီးကျွန်တော်တို့46ထွက်ပြေးလိရင်ဘာလဲဆိုရင်16293450ဆိုတော့မြန်မာပါဝါပဲဗျာအဲ့တော့မြန်မာပါဝါကတော့2ကြိမ်ပါတယ်ဗောနော်ဒီတစ်ပတ်လာမယ့်တစ်ပတ်အတွင်းမှာအဲ့တော့ကျွန်တော်တို့ဒုတိယ formula လေးတွေကိုဗောနော်ဒေတာကစားခြင်းအဖြစ်နဲ့အခုလာမယ့်တစ်ပတ်မှာလည်းပဲထိထိမိမိနဲ့ရရှိကြပါစေဗျာအဲ့တော့ကျွန်တော်ဒီထက်ရနေမှာဗောနော်ကျွန်တော်ရဲ့ပတ်တီးအကြိုက်ရဲ့ပြီးလို့ရှိရင်အခွေရဲ့ဗောနော်ပတ်တီးရဲ့တကွက်ကောင်းရဲ့ဘာလေးလဲဆိုတော့ကျွန်တော်နှစ်ပတ်တက်ပေါ့နော်66အပူစင်းခဲ့ခြင်းကြောင့်ဘာလဲဆိုရင်အခွေပေါ့နော်3013အခွေကတော့ဒီကျွန်တော်ရေပေါ့နော်ခုလာမယ့်တစ်ပတ်တူပေါ့နော်အကြိုက်ထဲမှာပါဝင်ပါလေဖျက်ပြီးလို့ရှိရင်တော့နောက်ထပ်ပတ်တိပေါ့နော်ပတ်တိကဘာကိုကြိုက်လဲဆိုရင်ကျွန်တော်ဒီထက်ကနေမှာ6နောက်ပိတ်ထွက်ခြင်းကြောင့်4616ပေါ့နော်ထွက်ခဲ့ခြင်းကြောင့်ဘာလဲဆိုရင်49ပတ်တိကိုကြိုက်ပါတယ်ခင်ဗျာနော်49ပတ်တိတ
တလုံးကိုတော့မိမိကြိုက်နေတဲ့တလုံးကိုတော့ရွေးချယ်ခစားကြပါလို့ပြောချင်ပါခင်ဗျာ။တခြားပတိကလည်းမကြိုက်ဘူးတော့မဟုတ်နော်ကြိုက်တယ်။ဒါပေမဲ့ဒီ6နောက်ပိုင်းထွက်ပြေးလင်းရတော့ကျွန်တော်တောက်လျှောက်ပေါ့နော်ထွက်တာလည်းထွက်စင်လေးတွေရှိတဲ့အတွက်ကြောင့်မို့လို့ပို့ပြီးတော့ကြိုက်နေတတ်တာပေါ့နော်။အဲ့တော့ကျွန်တော်ထပ်ကျွန်တော်မွေးကနန်းနေတယ်ပေါ့နော်။မွေးကနန်းနေလဲဆိုရင်တော့ပြီးခဲ့တော့တပတ်ကနန်းအစုံကြတာရေကျွန်တော်တို့6ထွက်ပြီးရင်ပါဝါလိုက်ထားရေကြတော့ပါဝါနှစ်ချက်တူနေတဲ့အတွက်ကြောင့်မို့လို့ကုလာမဲ့တပတ်အတွက်ကိုတော့ပါဝါလေးပေါ့နော်ပို့ပြီးတော့အားသာပါလေးပြောချင်ပါတယ်ခင်ဗျာ။လာမယ့်တစ်ပတ်မှာလည်းကျွန်တော်ရဲ့ဒူတီဖော်မြူလာလေးတွေစူးစီးတင်ပေးတာလေးတွေနဲ့ကိုမိညာကစားခြင်းအဖြစ်နဲ့ပဲဒူတီဝန္ဒနာရှင်မိတ်ဆွေများအားလုံးပဲဒူတီမိမိနဲ့ရရှိကြပါစေလို့ဒီနေ့ကနေဆုတောင်းပေးလိုက်ပါရခင်ဗျာကျွန်တော်ရဲ့ channel လေးကိုလည်း like and subscribe မလုပ်ကြသေးရင် like and subscribe လုပ်ခဲ့ပေးပြီးတော့နောက်ထပ်ဗီဒီယိုအသစ်တွေနဲ့တည်အောင်လို့ဗီဒီယိုခေါင်းဆောင်လေးကိုပါနှိပ်ခဲ့ပြပါခင်ဗျာဒီလိုလိုက်တက်ကြည့်ပြီးကြည့်ရှုပေးကြတဲ့မိတ်ဆွေတယောက်ချင်းတိုင်းကိုအထူးထူးပဲကျေးဇူးတင်ရှိပါခင်ဗျာ